ချင်းသည်အပြက်ကင်းဤကိစ္စကကိုအိမ်ကကိုကိုချက်ပြုတ်ကျွေးမွေးရင်ဆောက်ရှောက်နေကြတဲ့ဖိုးဆက်တို့လင်မယားကိစ္စပဲကိုကလည်းဒီကလေးကလားကိစ္စတွေလည်းမပါချင်ပါဘူးဒါပေမဲ့ဖိုးဆက်တယောက်မလိုလားအပ်ပဲဒေါသဖြစ်မှလည်းပူတယ်သူသမီးကလေးဆိုတာကလည်းကိုကပဲကောလိပ်ကျောင်းထားပြီးခဲ့လေတော့ကိုသမီးလိုလည်းဖြစ်နေတော့ဝင်ပါရတော့တာပေါ့ဒီလိုဗျဖိုးဆက်သမီးလေးရင်မိကတက္ကသိုလ်ကဘွဲကလေးရပြီးတော့အထက်တန်းပြဆရာမလုပ်တော့တယ်မိထီလာနားမှာဆိုတော့အဲ့ဒီမှာနေတဲ့ဖိုးဆက်ကြီးကြီးအငယ်ဆုံးကောင်ကျော်စိန်တို့မိသားစုနဲ့နေတယ်ပေါ့တလနှစ်လတစ်ခေါက်နှစ်ခေါက်လောက်ဒီကိုပြန်တော့ပေါ့ဗျာဒီလိုမဟုတ်လေဖိုးဆက်တို့လင်မယားကကြုံတဲ့အခါဝင်တွေးတတ်ကြတယ်ဟိုကကျော်စိန်တို့လင်မယားကလည်းသားသမီးမရှိလေတော့ရင်မိကိုအလွန်စောင့်ရှောက်ရှာတာကျော်စိန်ဆိုတဲ့အကောင်ကကျောင်းဆရာလူထွက်ခုတော့မော်တော်ဆိုင်ကယ်တစ်စီးရွာယူကိုပေါက်လှည့်ကျူရှင်ပြစားနေတယ်ထင်ပါရဲ့ဖိုးဆက်လို့မဟုတ်ဘူးဖိုးကောင်ကဝဝဖန့်ဖိုင်နှစ်ဖူးကပြောင်ပြောင်သူမိန်းမကလည်းဈေးထဲမှာဖနှက်ဆိုင်နေပါလေရှိတယ်ဒီတော့ရင်မိအဲ့ဒီမှာနေရတာအလွန်အဆင်ပြေပေါ့တနေ့တော့ကျော်စိန်ပေါက်ချလာတယ်အမှန်တော့ကျော်စိန်လာတာအဆမ်းမဟုတ်တာဒီကောင်ကဒီဘက်လာပြီးဂျိုးပြစ်ဂျိုးတဲ့လှုပ်တတ်တယ်ကိုချန်ထဲမှာသူ့ချစ်ကားကလေးထားပြီးတနေကုန်တောင်ရိုးတက်ပြီးဂျိုးပြစ်လေးရှိတယ်ဒီတခါတော့အဲ့ဒါလို့မဟုတ်ဘူးအဲ့ဒီတုန်းကကိုရင်မောင်တင်သားလေးရောက်နေတာ哦ကျော်စိန်နဲ့ကိုရင်မောင်တင်သားကလည်းအဖွဲကြတယ်နှစ်ယောက်စလုံးတောက်လဲတောက်နိုင်တယ်ဗျအဲ့ဒီနေ့ကတောင်ကူးတွေဝေနေတာနဲ့ပဲကိုလည်းလမ်းလျှောက်မထွက်နိုင်တာနဲ့နောက်ဖေးဝရဏာမှာကိုရင်မောင်တင်သားနဲ့စကားစမိပြောနေကြတယ်အဲ့ဒီတော့ကျော်စိန်ရောက်လာတာပဲဒီတော့လေကိုရင်မောင်တင်သားသူနဲ့ပါလာတဲ့ဝီစကီပလင်းတစ်လုံးဖောက်ဖြစ်သွားတာပေါ့အဲ့ဒီတော့ဖိုးဆက်တို့လင်မယားညနေဈေးသွားကြတယ်လူရင်းပြောရရင်တော့ဗျာကျော်စိန်လာတာကရင်မိကိုယောက်ျားပေးသားဖို့ကိစ္စပဲကျော်စိန်ပြောလို့သိရတာရင်မိကောလိပ်ကျောင်းနေကြတဲ့ကကောင်ကလေးတစ်ယောက်နဲ့ကြိုက်နေတာကောင်ကလေးကလည်းသူ့လိုပဲကျောင်းဆရာတဲ့အရင်ကရန်ကုန်မှာတဲ့ခုတော့ဒီကိုပြောင်းလာတာ9လ10လလောက်ရှိသွားပါတဲ့အဲ့ဒါသူကကောင်ကလေးနဲ့စကားပြောဆိုကြည့်တယ်မကြခင်ကလည်းကောင်ကလေးအကိုကြီးဆိုတာတာဝန်နဲ့ခီးသွားရင်လမ်းကြုံဝင်လာပြီးကျော်စိန်ကိုပဲကြည်စီမံပေးဖို့အပ်သွားလေတော့ကျော်စိန်နဲ့ဒီပေါက်ချလာရတော့တာပဲတဲ့ဒီတော့ကျော်စိန်ကထုံးစံအတိုင်းဒါဆရာကြီးတာဝန်ပဲဆရာကြီးကအသက်အကြီးဆုံးလို့ပြောတယ်ထုံးစံအတိုင်းလို့ပြောတာကိုကနည်းနည်းရှင်းရလိမ့်မယ်တခြားတော့မဟုတ်ပါဘူးအရင်ကတည်းကဒီကောင်ပြောလို့ရှိလွန်းလို့ပါပဲကိုတို့စကားပြောလို့ရှိတယ်တခုခုဆုံးဖြတ်เสียမှတ်ချက်ချเสียများရှိလာခင်ဒီကောင်ကဆရာကြီးကအသက်အကြီးဆုံးဆရာကြီးမှတာဝန်ရှိတယ်လို့ပြောလို့ရှိတယ်ဗျကိုကအသက်ကြီးတာတော့အမှန်ပေါ့ဒုပေဒီနေရာတကာမှာအတိဆုံးတော့မဖြစ်နိုင်ဘူးထင်တယ်ဒါကြောင့်ဟက်ကောင်ဒီကိစ္စမင်းကတကူးတကားနဲ့ငါအိမ်ပေါ်တင်လာတာမင်းတို့ညီကိုနှစ်ယောက်ကြည်ရှင်းကြဖို့လို့ပြောလိုက်မိတယ်အဲ့ဒီတော့မှကျော်စိန်ကဆရာကြီးရဲ့ရင်မိရဆရာကြီးသမီးလိုပါပဲဆရာကြီးမပါလို့ဘယ်ဖြစ်မှာတော့ကိုဖိုးဆက်ဒေါသဆရာကြီးလည်းအတိသားပဲတန်းရင်မကိုတော့ကျွန်တော်အနေချင်းပြောပြပြီးသားပါတန်းရင်မကအမေဆိုပေတိဆရာကြီးတို့ကျွန်တော်တို့တင့်တယ်ထင်ရင်ပြီးတာပဲလို့ပြောဘူးတယ်ကိုဖိုးဆက်ကသာသူ့သမီးကလေးငယ်သေးတယ်ထင်နေတာကျွန်တော်ကြီးပြောရင်ထထိုးနေပါဗျာလို့ပြောတယ်ကိုကလည်းရည်ရင်မေးစေတနာကထိုးရင်ထိုးငါ့ကိုထိုးစေတော့ဆိုတဲ့စေတနာမျိုးမဟုတ်လားလို့ပြောလိုက်မိတယ်အဲ့ဒီခါကိုတို့ပြောနေတာနားထောင်နေတဲ့ကိုရင်မောင်တင်သားနေပေါင်းဦးလိမ့်စိန်ရဲ့သူတို့ချင်းကကြိုက်နေကြတာမဟုတ်လားဘာပြဿနာရှိလို့တော့လို့ဝင်မေးတယ်ဒီတော့ကျော်စိန်ကရှင်းပြတယ်ဒီလူကဖိုးဆက်ကြီးကသူ့သမီးကိုဆိုင်ကဝယ်လာတဲ့ကော်ပတ်ရုပ်ကလေးများလို့မှန်ပီရူတဲ့ထက်ကြည့်ချင်နေတာသူ့တက်သူ့သမီးလေးကိုပဲဒီလိုပဲထားချင်တာဒီလိုပဲထားချင်ရောမကဘူးဒီလိုပဲနေလိုက်မယ်လို့ထင်တာဒီပြင်တက်တက်ပြောရရင်တော့ကွာမင်းနဲ့မင်းဆရာဝန်မကလေးပါတဲ့အမလီဟုတ်ပြီမင်းတို့နေတာထိုင်တာမျိုးလဲသဘောကျပုံရတယ်တခါကရင်မိကိုတော့ပြောသေးဆိုပဲဦးလေးတင်သားနဲ့သူ့မိတ်ဆွေဆရာဝန်မကလေးကိုကြည်စမ်းဘလောက်သဘောကျဖို့ကောင်းတယ်လေတဲ့ဒီတော့ကိုတို့၃ယောက်မျက်လုံးတွေစိုင်သွားကြတယ်ဒီမှကိုရင်မောင်တင်သားကိုပြောလိုက်မိတယ်ကဲဒီကိစ္စမင်းလဲပါတယ်ဖိုးဆက်တို့လင်မယားပြန်လာတဲ့အခါဖိုးဆက်ကြီးကိုနားဝင်အောင်ရှင်းကြသေးတာပေါ့ကိုတို့လည်းဖိုးဆက်တို့လင်မယားဈေးကအပြန်ကိုစောင့်ကြရင်စကားဆက်ကြတဲ့အခါကိုရင်မောင်တင်သားဘာဖြစ်လို့ကျွန်တော်နဲ့အမလီရဲ့ဆက်ဆံရေးကိုဦးလေးဆက်ကသဘောကျရတာလေလို့ကျော်စိန်ကိုမေးတယ်ဒီတော့လေကျော်စိန်ကရှင်းပြတယ်ငါလည်းအသေးချာတော့မပြောနိုင်ဘူး
တခါကဖိုးဆက်ကြီးကသူ့သမီးကိုအိမ်အောင်ရင်းချောင်းဘာချောင်းပြောတော့ငါရှိတယ်မင်းတို့နမူနာပြီးပြောတာကြားရဘူးလေသမီးဦးလေးတင်သားကိုကြီးတဲ့သူနဲ့သူ့မိတ်ဆွေဆရာဝန်မလေးဟာခုချိန်ထိတယောက်နဲ့တယောက်တငယ်ချင်းတွေလိုပဲတဲ့သူတို့ဟာငငယ်ကလေးကအတူကြီးလာကြပြီးတငယ်ချင်းတွေဖြစ်နေကြတာအခုထိပဲတဲ့အဲ့ဒီချစ်ချင်းဟာအပြစ်ကင်းနေတဲ့ဒီတော့အနာကနားထောင်နေမိတဲ့ငါကမနေနိုင်လို့ဝင်ပြောမိသေးတယ်ကောင်းတော့ကောင်းတာပေါ့ကွာတို့ပဲဒီလူတိုင်းနေနိုင်တဲ့ကိစ္စမျိုးမှမဟုတ်တာလို့ပြောလိုက်မိတယ်ဒီတော့ကိုရင်မောင်တင့်သားပြုံးတယ်ကျော်စိန်ကပဲဆက်ပြီးမင်းတို့ဟာဘာခေါ်လဲပလာတိုနဲ့လားလို့မေးတယ်ကိုကတော့ဘာမှမသိဘူးတို့ပဲတဲ့မသိတယ်လို့နေလိုက်တယ်ကိုရင်မောင်တင့်သားပြုံးလို့သာနေတော့တာ哦ဒီတော့ဖိုးဆက်တို့လင်များပြန်ရောက်လာတယ်လာတာနဲ့တန်းရင်မှာအရေးခဲတိတော့သူ့ယောက်ျားကိုသွားဆရာကြီးတို့နဲ့သွားစကားပြောကြည့်ကျမအမီးလုပ်ပေးမယ်လို့ပြောရင်ဖိုးဆက်ကိုကိုရိုးစီလွှတ်လိုက်တယ်ဖိုးဆက်ကကိုရိုးလိုအရက်ကြိုက်တတ်တာမဟုတ်ဘူးဘီယာကလေးတပလင်းလောက်ကိုတနာရီလောက်ကြာအောင်တောက်တက်တဲ့လူမျိုးဖိုးဆက်ကကိုရိုးဝိုင်းမှာထိုင်မယ်လို့ရင်ဘာတွေများဆွေးနွေးနေကြတော့လို့ဆိုတယ်ဒီတော့ဖိုးဆက်အတွက်ဘီယာတပလင်းဖောက်နေရင်ကိုရင်မောင်တင့်သားဦးလေးဆက်သမီးယောက်ျားပေးသားဖို့အကြောင်းပြောနေကြတာလို့တက်ကြီးပြောလိုက်ပါလေရောဖိုးကျော်စိန်ရောကိုကဘာပြောရမှန်းမသိဖြတ်သွားတယ်အဲ့ဒီနေ့မှဖိုးဆက်ကလည်းစိတ်ကောင်းဝင်နေပုံရတယ်ကောင်းသားပဲဒါထက်မောင်ရင်တို့ကတော့ဘယ်တော့လက်ထပ်ကြမှာတော့လို့ကိုရင်မောင်တင့်သားကိုပြန်နောက်လိုက်တယ်ကျွန်တော်တို့ကကြီးပြီကျွန်တော်ဆိုဒီနှစ်45ရှိသွားပြီအမလီဆိုရင်လည်းကျွန်တော်ထက်3နှစ်ထဲငယ်တာရင်မီတို့ကငယ်သေးတယ်ကဲထားပါအောင်ကျွန်တော်တို့အေးစစ်စစ်ပြောကြတာပေါ့တဲ့ဒီလိုနဲ့တူတူပြောရရင်ဖိုးဆက်ကိုသူသမီးအိမ်အောင်ချဖို့ကိစ္စပြောဖြစ်သွားကြတယ်ပေါ့ပထမတော့ဖိုးဆက်ကြီးကတိတ်မကြိုက်ချင်ဘူးဒါပေမဲ့ကိုရိုးဘက်ကစကားပြောကောင်းတဲ့အကြောင်းဆရာလူတွေနှစ်ယောက်ပါတာ哦ကိုရင်မောင်တင့်သားရဲ့ကြောစိန်ရဲ့လေအဆုံးတော့ဆရာကြီးတို့တင့်တယ်လို့ပဲဖြစ်ရတာပေါ့ဒါပေမဲ့ဖိုးဆက်ကငကိုကလေးကစိတ်ထဲမရှင်းပုံပေါ်နေတဲ့ကိုရင်မောင်တင့်သားနဲ့သူ့တငယ်ချင်းကောင်းမလေးကြောင့်မေးတယ်ကျွန်တော်တို့ကတော့ဒီလိုပါပဲဦးလေးဆက်ရချစ်ချင်းမှာအနောင်တဲမထားတဲ့သဘောပေါ့ချစ်ချင်းရဲ့နောက်ဆက်တွဲဖြစ်ဘာမှမထည့်တာ哦ချစ်ချင်းကိုအယိုးသားဆုံးအနေအထားတစ်ခုမှပဲထားတယ်အဓိကကတော့ဒါပါပဲလို့ဖြေတယ်ဒီတော့မှပဲကိုတို့3ယောက်သားအစကလေးကနားမလဲပုံရတဲ့အကြောင်းတစ်ခုဟာတယုံဝင်နားမလဲဘူးဖြစ်သွားတော့တာပါပဲဒီတော့ကျော်စိန်ကပဲမောင်ရင်ရှင်းအောင်တို့ခေါင်းအေးထားမဲ့အရွယ်ချကမှရှုပ်မထားခဲ့နဲ့ဟေးလို့ပြောတယ်ဒီခါကိုရင်မောင်တဲ့သားကိုဥတီပြီးဒီလိုပြောတယ်ဒီလိုဘာတွေရကျွန်တော်တို့အခုထိုင်နေကြတဲ့လူတွေအားလုံးဟာမချစ်ဘူးတဲ့လူမချစ်ခဲ့ဘူးတဲ့လူမရှိဘူးအချစ်မခံရဘူးတဲ့လူတော့ရှိကောင်းရှိမယ်ဒါလို့တော့ကျွန်တော်တို့မပြောနိုင်ဘူးဒါပေမဲ့ချစ်ချင်းကိုချစ်ချင်းအတိုင်းလက်မခံကြပဲနောက်ဆက်တွဲစင်ပွားချဲ့ကားထားတဲ့နားလည်မှုတွေအနေနဲ့လက်ခံနာကြတာများတယ်ဥပမာချစ်ချင်းကိုပိုင်ဆိုင်မှုအဖြစ်သွေးသားတော်ဆက်လိုမှုအဖြစ်ပုဂ္ဂလိကကြည်နပ်လိုမှုအဖြစ်ပြန်လည်အချစ်ခံရခြင်းကိုတန်မိုးတစ်ခုဂုံရည်တစ်ခုအဖြစ်နဲ့ပို့ပြီးနားလေလက်ခံကြတယ်ဒီအခါချစ်ချင်းရဲ့ရိုးကုံတွေစစ်မှန်မှုတွေပျောက်ဆုံးသွားတယ်ခုမှကိုတို့ဒုက္ခတွေ့တော့တာဘင်းပြောတာရှင်းလီရှုပ်လီကိုဖိုးကျော်စိန်ကတော့အကြောင်းစရာလူတွေဆိုတော့လေကိုတို့ထက်ပူနားလေပုံရတယ်ဒီတော့ तू ကပဲမေးနိုင်တယ်မောင်ရင်ပြောချင်တဲ့ချစ်ချင်းဆိုတာဘာတုံးဆိုတာပြောအောင်ခွာလို့ပြောတယ်ဒီလိုဦးလေးစိန်ရဲ့ချစ်ချင်းဆိုတာချစ်ချင်းပဲဘာသာစကားနဲ့တိဆောက်ထားတဲ့အတိတစ်ခုပဲဒီထက်ဘာမှမပို့တနည်းခက်ချင်ပြန်ပြောချင်ချစ်ချင်းဟာသမုဒိသဘောဆောင်တဲ့အတိတစ်ခုပဲဒါကြောင့်အလွမ်းဆွေးရေးတဲ့ကြပြဆရာကြီးတွေကချစ်ချင်းဒီမြဲဤချစ်ချင်းဒီစစ်မှန်ဤစသဖြင့်ရေးကြတာပေါ့ဟုတ်တာပေါ့ချစ်ချင်းကချစ်ချင်းပဲကိုမြဲတာပေါ့အတိကသာပြောင်းလဲသွားတာချစ်ချင်းပေါ်နားလည်မှုကသာပြောင်းလဲသွားတာလို့ကိုရင်မောင်တင့်သားဖြေတယ်ဒီတော့ကိုလည်းမနေတာဘူးဟန်ဆောင်လူတက်လုံနေလို့မဖြစ်တော့ဘူးကလေးကလားဆန့်ကျင်ဆန့်နေမယ်မေးတော့မေးရအောင်မလို့သဘောရတယ်ဒီတော့ကိုရင်မောင်တင့်သားဆက်ပြောတယ်ချစ်ချင်းကိုငယ်စဉ်ခါကစိတ်လှုပ်ရှားမှုတွေတွေးသားတောင်းဆိုမှုတွေအခြေခံပြီးလက်ခံတဲ့အခါချစ်ချင်းရဲ့လောဘတွေဒေါသတွေမောဟတွေကအများကြီးပဲပြီးတော့ဒီလိုမဟုတ်တော့ဘူးချစ်ချင်းကိုစင်ကြင်ုံတရားနဲ့ကြည်လာကြတယ်တနည်းပြောရရင်တော့ဘာတွေရကြီးတဲ့အခါနားလေတဲ့ချစ်ချင်းဟာတန်မိုးအဖြစ်ပြောကြစတဲ့ဆိုရင်ငယ်စဉ်ကယူးမမိုက်ချစ်ချင်းနဲ့မတူတော့ဘူးတန်မိုးပိုရှိလာတယ်စင်ကြင်ုံတရားနဲ့လက်ခံတဲ့အချက်ဟာတန်မိုးပိုကြီးပါတယ်လို့ဆိုတယ်ဒီတော့ကျော်စိန်ကသူ့ကိုဖိုးဆက်ကြီးကိုနောက်တယ်
Hey မောင်ဆက်မင်းသမီးယောက်ျားမြန်ပေးစားရင်ပေးစားမတော်လို့သူ့လိုအတွေးခေါ်မျိုးတွေဖြစ်လာရင်တလုံးယောက်ျားမယူတော့ပဲနေလို့မင်းနဲ့ငါအိမ်ဦးကတင်ကျွေးနေရအောင်မယ်တဲ့ဒီတော့ဖိုးဆက်ကရှိတယ်ကိုလည်းမနေတာဘူးမေးစရာတွေမေးပြလိုက်တယ်မင်းပြောတာချစ်ချင်းဟာအတီးတစ်ခုတက်ပဲဆိုတော့ဟုတ်ပါမလားကွာလို့မေးတော့ကိုရင်မောင်တင်တာဒီလိုလေးဘာတွေရဲ့အစချီပြီရှင်းတော့တာ哦ချစ်ချင်းမှာစိုးတာကောင်းတာမှန်တာမှားတာမရှိဘူးချစ်ချင်းကိုလက်ခံသုံးဆွဲတဲ့သူမှသာအဲ့ဒီတန်မိုးဖြတ်မှုတွေရှိတာဒါကြောင့်လူတွေမှာချစ်ချင်းရဲ့အနေထားမတူကြတာပေါ့တနည်းပြောရရင်ချစ်ချင်းဟာလက်ခံသုံးဆွဲတဲ့သူအပေါ်မှာပဲတည်တာကိုကြိုက်ကိုဘွားနဲ့ရှင်ပြီးတိဆောက်ယူကြတာတစ်ထက်တည်းကြတဲ့ချစ်ချင်းတစ်ခုဘယ်တော့မှမရှိနိုင်ဘူးလို့တောင်ဆိုကြတယ်ခက်လွယ်လွယ်ပြောရရင်ဘာတွေနဲ့တော်တော်လေးအကြောင်းပြန်စဉ်းစားကြည့်လေဘာတွေနဲ့တော်တော်လေးတို့ကလူကြီးတွေပေးစားလို့အကြောင်းပါတာမဟုတ်လားဒါပေမဲ့အိမ်အောင်တစ်ခုရဲ့လို့ဖြစ်လာတဲ့အခါချစ်ချင်းဟာသူ့ဘာသာရောက်လာတာပဲဘာတွေတို့အိမ်အောင်ကြီးဟာအသက်ထက်ဆုံးမြဲတယ်လို့ဆိုရမှာပဲမြဲတာဟာတခြားအကြောင်းတွေကြောင့်ပဲဘာတွေတို့ဟာချစ်ချင်းကိုချစ်ချင်းထပ်ပို့ပြီးနေရာမပေးရဘူးမဟုတ်လားခုတော့ကို့မှာပူစင်းစားစရာဖြစ်ရတာပေါ့ဒင်းပြောသလိုပဲကိုတို့လင်မယားကြားချစ်တယ်မချစ်ဘူးဆိုတဲ့ကိစ္စကိုတခါမှမေးစမ်းတော့မကြည့်ခဲ့ကြဘူးခုမှရိတ်တာမှာဘာဝနာပွားနေတဲ့ကျောင်းမကြီးကိုနင်းနဲ့ငါချစ်ခဲ့ကြဘူးလားလို့သွားမေးပြန်ရင်လေအလကားအော်ခံရအောင်ပါကိုဘွားမှာလည်းချစ်တယ်ဆိုတဲ့ကိစ္စကတခါမှမကြီးကျယ်ခဲ့တာ哦တက္ကသိုလ်ကျောင်းသားဘွားဆိုတာကလည်းမျက်စိကျတာတို့ဘာလို့တော့ရှိခဲ့တာ哦ဒါကလည်းလူငယ်တို့ဘာသာဘာဝမဟုတ်လားခုမှပဲကိုဘာသာစဉ်းစားကြည့်ရတယ်ဘာလို့ချစ်ချင်းဆိုတာငယ်ကနားလည်ခဲ့တဲ့တတ်မှတ်မှုဆိုတာကတော့ချစ်ချင်းမဟုတ်ဘူးဆိုတာဒင်းပြောလို့သဘောပေါက်မိတယ်လို့တော့ရှိတာအသက်ကပဲ80ကျော်လာတော့စဉ်းစားရတာကတိတ်စိတ်ဝင်စားစရာမကောင်းတော့ဘူးရေစက်လမ်းထဲကတောပြန်ကြီးဘိုးအောင်လင်းပြောသလိုပြောရရင်ခုနေတော့ချင်းတို့ဘာလို့ကြိုက်တာခုနေတော့ချင်းဘာလို့ကြိုက်တယ်ဆိုတာပိုစိတ်ဝင်စားစရာပဲဒါပေမဲ့စဉ်းစားနေကြည့်ခြင်းနဲ့အဲ့ဒါကိုကပြောပြတော့ကိုရင်မောင်တင်တာဘာလို့ဘသူကစဉ်းစားခိုင်းလို့တော့ကိုအတွက်ဘာမှအကျိုးမရှိတော့တဲ့ကိစ္စတစ်ခုကိုဘာလို့စဉ်းစားနေတော့မှာတော့တဲ့ဒါလည်းဟုတ်တော့ချစ်ချင်းဆိုတာချစ်ချင်းပဲတဲ့ဘာမှမဟုတ်ဘူးတဲ့ဒီတော့တန်းရင်မှာရောက်လာတော့စကားပြတ်သွားကြတယ်ဖိုးဆက်ကြီးကသူ့မိန်းမကိုသူ့သမီးအိမ်အောင်ချဖို့ကိစ္စပြောတယ်ကျော်စိန်နဲ့ကိုရင်မောင်တင်တာခက်လန်းလန်းကပြန်နေကြတဲ့ငှက်တအုပ်ကိုကြည့်ပြီးဂျိုးတဲတဲ့အကြောင်းပြောနေကြတယ်ကိုကတော့တောင်ရိုးအနောက်ဘက်ကဝင်တော့မဲ့နေအောင်ကြီးကိုကြည့်ပြီးတာယာနေမိသလားဝမ်းနေနေမိသလားမသိဘူးစဉ်းစားစရာမလိုဘူးဆိုကမှစဉ်းစားစရာတွေအပုံကြီးပဲမအိတ်ခင်တော့မိုကာဒွန်တပြားလောက်တော့တောက်ထားမှထင်တယ်ဒီတိုင်းဆိုရင်အိတ်ပြော်တော့မှမဟုတ်ဘူးရနန့်တဲ့မဂ္ဂဇင်းအမှတ်83ဇန်နဝါရီ2000ခုနှစ်